မင်္ဂလာပါရှင်။နွေပါလာ၃ရက်နေမနက်ခင်း7နာရီရက်တင်းစီစဉ်စတင်ပါပြီ။ဒီမှာကတော့အစီအစဉ်တင်ဆက်သူရေမောင်ပါရှင်။အပြစ်မကျွလုံးကလေးအတွက်တရားရုံမှာတောင်းပန်လျှောက်ထားစရာမလိုဘူးလို့ဒေါ်ဆန်းစုကြည်ကထုတ်ပြန်လိုက်တဲ့တင်း။အန်တီအစိုးရလက်ထက်ရခိုင်ပြည်နယ်ဆိုင်ရာအကျယ်ပေးအဖွဲ့ဝင်အောင်တုံးနဲ့စက်ကောင်စီဥက္ကဋ္ဌတို့တွေ့ဆုံခဲ့တဲ့တင်း။ ဒီမိုးစုံမှာစက်ကစီတပ်ဘက်ကမြို့နဲ့လက်လက်ကြီးတွေနဲ့ပြည့်ခတ်နေတဲ့အတွက်ဒေသခံတွေထတ်မှန်ထွက်ပြေးတိမ်းရှောင်နေရတဲ့တင်းတွေအပါအဝင်တခြားစိတ်ဝင်စားပွဲကောင်းတဲ့တင်းတွေကိုတင်းဆက်ပေးဖို့ရှိနေပါတယ်။ပထမဆုံးတင်းငါတော့ဘယ်မှုကမှမကြုံလွန်ခဲ့ရာကြောင့်အမှုနဲ့ပတ်သက်ပြီးတော့တရားရုံးမှာတောင်းမှန်ရှောက်ထားเสียရမလို့ဘူးလို့တရားခွင်မှာဒေါ်အောင်ဆန်းစုကြည်ကတရားသူကြီးကိုတုတ်ပြန်ခြေပပြောဆိုခဲ့ပါတယ်။ မင်းကနွေမာလာနေရည်ကတရက်ခွင်မှာဒေါက်ဆန်းစုကြီးအားတရားသူကြီးကအမှုနဲ့ပတ်သက်ပြီးတော့အပြစ်မရှိကြောင်းဘာကြောင့်မပန်ချာမတောင်းဆိုတဲ့လဲလို့မိမျက်ရာမှာအခုလိုမျိုးတုံ့ပြန်ပြောဆိုခဲ့တာဖြစ်ပါတယ်မင်းကနေပြတော့ဇမူသီရီမြို့တဲ့အထူးသီးတဲ့တရားရုံးမှာနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြီး နိုင်ငံတော်သမ္မတအုံဝင်းမြင့်နဲ့နေပြည်တော်ကောင်စီနယ်မြေဥက္ကဋ္ဌဒေါက်တာမြို့အောင်တို့အုပ်ကိုစူပူအောင်လှုပ်ဆော်စေမှုပုံမှန်905ခါခွေနဲ့ရုံးထုပ်ဆစ်စေခဲ့တာပါအဲ့ဒီအမှုအတွက်ဒေါက်တာမြို့အောင်တဦးရေကသာတက်တဲ့ထွက်ဆိုမှုကြံရှိနေတာဖြစ်ပြီးတော့တရားခွင်အတွင်းမှာသူကကိုရိုင်းစန်းကြိမ်ထွက်ဆိုခဲ့ပါရယ်ဒေါက်တာမြို့အောင်ကကိုရိုင်းခြေပထွက်ဆိုရမှာဖေဗရူလာတရက်နေ့ကသူဟာ ဘလုံမျိုးဖန်ဆီးခံခဲ့ရလဲဆိုတာကိုထွက်ဆိုနေတော့ပါပဲအစိုးရရှိနေဘက်ကအမှုနဲ့မသက်ဆိုင်ကြောင်းတန့်ကွက်ခဲ့ပါရယ်ဆွဆွဲခံရသူဘက်ကလိုက်ပါဆောင်ရွက်ခဲ့တဲ့ရှိနေအဖွဲ့ကတော့ထွက်ဆိုတဲ့တက်သေးခံချက်တွေဟာဆက်ဆက်မှုရှိကြောင်းရှင်းလင်းပြခဲ့ရမှာတရားသူကြီးကတရားခံအနေနဲ့အမှုအတွက်ပြည်ပြေဝဝထွက်ဆို권ရှိတယ်ဆိုပြီးတော့ခွင့်ပြုပေးခဲ့ပါရယ်ဒေါက်တာမျိုးအောင်ထွက်ဆိုချက်အပြီးဆွဆွဲခံရတဲ့သူတွေရဲ့ရှိနေအဖွဲ့ကတော့ရှောက်လဲချက်ပေးရမယ့်ရက်ကို ပုံမှန်ချင်းဆုံနေတဲ့ရက်ထက်တပတ်နောက်ဆုတ်ပြီးတော့စစ်ဆေးပိုးတောင်းဆူကြရမှာတရားသူကြီးကဒိုယဘာလာ16ရက်နေကိုပြောင်းလဲပြီးချင်းဆုံလိုက်ပါတယ်အဲဒီနောက်မှာတော့ဒေါရဆန်းစုကြီးကိုဆက်ဆို့ထားတဲ့တဘဝဘေးရနေရဲ့စီမံခန့်ခွဲမှုဥပဒေပုံမှာ25အမှု3မှုရှိသည့်အနက်တမှုကိုဆက်လက်စစ်ဆေးကြရမှာတရားလူဦးကြီးကြီးလူပြသက်တည်ဥဝေလွေဦးနဲ့စစ်ဆေးရေးအရာရှိဦးတန်းအေရကိုစစ်ဆေးမေးမြန်းခဲ့ပါတယ်နိုင်ရကောင်းဆောင်၃စလုံးက လတ်ရှိအချိန်မှာတော့ကျမ်းမာရေးအထူးကောင်မွန်နေသောရှီနီအဖွဲနဲ့နီဇတ်သူတိုင်ဝိုင်းကညစီမအကိုအတိပြုပြောကြားခဲ့ပါဗျ။နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းသဘောကတော့ NLD အစိုးရလက်ထက်ရခိုင်ပြည်နယ်ဆိုင်ရာအကြံပေးအဖွဲ့ဝင်အောင်တဦးနဲ့စစ်ကောင်စီဥက္ကဋ္ဌတို့တွေ့ဆုံခဲ့တဲ့တဲ့သတင်းပါ။အမျိုးသားဒီမိုကရေစီအဖွဲ့အချုပ် NLD အစိုးရလက်ထက် ရခိုင်ပြည်နယ်ဆိုင်းရအကြံပေးအဖွဲ့ဝင်ဟာမစ္စတာဘီရစ်ချတ်ဆန် ਨੇ အနာသိဆေးအုပ်စုခေါင်းဆောင်မေအောင်လိုင်တို့ဟာမနေ့ကနိုဝင်ဘာလ2ရက်နေ့မနက်ပိုင်းအချိန်မှာနေပြည်တော်မှာရှိတဲ့သံတမန်ဆောင်အဲ့ခမ်းမှာတွေ့ဆုံခဲ့ကြရတဲ့လုစစ်ကောင်းစီဘက်ကတင်းထုပ်ပြောင်းလိုက်ပါတယ်။မစ္စတာဘီရစ်ချတ်ဆန်ဟာအမေရိကန်နိုင်ငံဒီယိုမက်ဂစီကိုပြည်နယ်အုပ်ချုပ်ရေးမှူးဟောင်း ਨੇ ကုလသမဂ္ဂဆိုင်းရအမေရိကန်သံမဟာန်တဥလဲဖြစ်ပါတယ်။တွေ့ဆုံပွဲမှာတော့ကိုဗစ် -19 ကပ်ရောဂါထိန်းချုပ်ရေး ကာကွယ်ဆေးထိုးနှံပေးရင်လည်းအမေရိကန်နိုင်ငံမှာတည်းစေကိုဗစ် -19 ရောဂါကာကွယ်ဆေးကူညီပေးမဲ့အခြေအနေတွေကိုဆွေးနွေးခဲ့ကြတာဖြစ်တယ်လို့စစ်ကောင်းစီရဲ့သတင်းနဲ့ပြန်ကြားရေးကသတင်းထုတ်ပြန်လိုက်တာပါဒါပေမဲ့လည်းလက်ရှိနိုင်ငံရဲ့အခြေအနေတွေကိုဆွေးနွေးခဲ့ကြခြင်းရှိမရှိနဲ့မစ္စတာဘီရစ်ချက်ဆန်အနေနဲ့ဘလို့သောအကြောင်းအရတွေကိုပြောဆိုခဲ့လဲဆိုတာကိုတော့ထည့်သွင်းရေးသားခဲ့ခြင်းမရှိသေးတာပါ နိုင်ငံရေးအ encana တွေကိုပြန်လှပြေးပို့အတွက်မြန်မာအနာသိစက်ကံစီကို American သမ္မတဂျိုးဘိုင်ဒန်ကနိုင်မလားတည့်ရနေ့မှာတိုက်တွန်းတောင်းဆိုခဲ့ပြီးရဲ့နောက်မှာတော့အခုလိုမျိုးတွृဆောင်ခဲ့ကြတာပဲဖြစ်ပါရယ်ရှင်။ဒီမတ်စုံမှာစက်ကံစီတက်ဘက်ကယိုနန်ကိုလက်လက်ကြီးတွေနဲ့ပြစ်ခတ်နေတဲ့အတွက်ဒေသခံတွေထတ်မှန်ထွက်ပြေးတိန့်ဆောင်နေရပါတယ်။ဒီတင်းကိုဆက်ပြီးတင်ပြရရင်တော့ကြားကြင်ရင်းနေ ဒီမော့ဆုံမြို့နယ်မှာအကြမ်းဖက်ဆက်ကောင်စီဘက်ကနိုဝင်ဘာလညနေနေ့မနေ့စနေရီခန့်မှာမြို့နယ်ကိုလက်လက်ကြီးရဲနဲ့၁၀ချိန်ထပ်မနေ့ပိတ်ခတ်နေတဲ့အတွက်ဒေသခံတွေဟာထတ်မှန်ထွက်ပြေးတိမ်းရှောင်နေရကြအောင်ပြည်သူ့ကာကွယ်ရေးတပ်ဒီမော့ဆုံမြို့နယ် DMDPF ရဲ့ကြေညာရေးတာဝန်ခံကညစီမံကိုပြောကြားခဲ့ပါရတယ်။ဒီမနေ့လဲ60မမနဲ့ထူတာဒီမော့ဆုံတောင်ဘက်ချမ်းကလည်းပိတ်တယ်။ဒါပေမဲ့ခရိုင်းရဲတွေကရဲရဲတွေ မြုပ်ပြင်းဘက်တွေကိုပြစ်တာဒီနေ့မနက်မှမြို့လေတက်တက်ပြစ်တော့ရွာရဲပြန်လာနေကြတဲ့ဒေသခံတချို့ဟာပြန်ပြီးပြေးနေရပါတယ်တရက်ကိုမြို့အနက်လက်လက်ကြီးနဲ့၁၀လုံးလောက်ရန်တန်ထူတယ်တနာရီကို9လုံးလောက်ပုံမှန်ထူတာဖြစ်ပြီးတော့သူတို့ကကင်းပုံးတွေထားပြီးရွာရဲကိုပြန်လာတဲ့ပြည်သူတွေကိုလိုက်ပြစ်တတ်နေရားလို့သူကပြောပါတယ် ပြေကြတဲ့အော်တိုဘားလာ26ရက်နေ့ကစပြီးတော့ဒီမိုဆုမြို့နယ်မှာရှိတဲ့ကျေးရွာတွေကဒေသခံတွေဟာရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်ခဲ့ရတာပါဒါပေမဲ့လည်းအင်ချီ1350ခန်းကဒေသခံတွေကတော့နေကိုအရေးစုံပြီးပြန်လည်နေထိုင်ခဲ့ကြရပါပဲဖြစ်ပါတယ်အခုလိုပြန်လည်နေထိုင်ခဲ့ကြတဲ့ဒေသခံတွေဟာအင်ချီတထောင်ဝန်းကျင်ရှိတဲ့ရွာ900ကဖြစ်ကြပြီးတော့ကလင်းငယ်ရီရဲ့စံပယ်ကြီးအခြေအနေကြောင့်ရရဲ စဘာရိတ်သိမ်းရပေတောင့်သူအများစုဟာရာမပြန်လည်နေထိုင်ခဲ့ကြတာဖြစ်တယ်လို့ဒီသံခန်တွေကပြောကြခဲ့ပါဗမေကမနေ့မှတော့စက်ကောင်းစီဘက်ကဒီမိုးဆိုးမျိုးတဲ့အထိလက်လက်ကြီးတွေနဲ့ပြည့်ခန့်နေတဲ့အတွက်အခုလိုမျိုးပြန်လည်နေထိုင်နေကြတဲ့စက်ရှောင်းဒီသံခန်တွေဟာလည်းထပ်မံထပ်ပြေးတင်းဆောင်နေရတာပါဒါ့အပြင်ရွာထဲမှာရှိတဲ့ဒီသံခန်တချို့နဲ့အရက်ဘပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တချို့ကတည်သွားတဲ့မိသားစုဝင်တွေအတွက်ဖျောင်းနိုင်ထုံးစွတ်တောင်းပွဲပြုလုပ်ခဲ့တဲ့နေရာအနည်းတဝက်မှာလည်း အကျံဖက်စစ်ကောင်စီဘက်ကလက်လက်ကျွေးနဲ့ပြစ်ခတ်မှုတွေရှိနေကြောင်းဒေသခံတွေစီကနေသိစင်သိရပါတယ်။ဒီမအစုံမြို့နယ်မှာတွင်မလာတရံည့်ညက်နေပိုင်းမှာထွေလေးပီလာရောက်ကမှာတက်ဆွဲထားတဲ့အကျံဖက်စစ်ကောင်စီတပ်တွေကိုကရင်နီတပ်မတော်ခေနဲ့ KNDF တို့ကပူးပေါင်းတိုက်ခိုက်ခဲ့ရမှာတိုက်ပွဲအတွေ့အကျံဖက်စစ်ကောင်စီတပ်ဘက်က၈ဦးသေဆုံးခဲ့ကြောင်းကရင်နီမျိုးသားများကာကွယ်ရေးတပ်ဖွဲ့ KNDF ကတည်င်းထုတ်ပြန်ခဲ့ပါရယ်။ စတက်ကအနာသိမ့်ပြီးဖေဗရူလာ10ရက်နေ့ကနေစပြီးတော့အောက်တိုဘာလ30ရက်နေ့ထိကယားကရင်ပြည်နယ်မှာတိုက်ပွဲပေါင်း99ကြိမ်ဖြစ်ပွားခဲ့ရမှာစစ်ကောင်စီဘက်ကတည်ဆုံးသူ399ဦး KNDF KA တပ်ဖွဲ့ဝင်တွေဘက်ကတည်ဆုံးသူ30ဦးနဲ့အရပ်သားပြည်သူတည်ဆုံးသူ69ဦးရှိခဲ့ကြောင်းတိုးတက်တော့ကရင်ပြည်သူ့အင်အားစု PKPF Information Center မှာမနေ့ကသတင်းထုတ်ပြန်လိုက်တာပါ နောက်ဆုံးတည်င်းကတော့စစ်ကောင်စီတက်ခလာယ335တက်ဘက်ကရဲဘော်တအူးဟာပြည်သူဘက်ကိုခုံလုံပြီးတော့တွန်းဆန် CDF နဲ့ပူးပေါင်းလိုက်တဲ့တည်င်းမှာရှမ်းပြည်နယ်မိုင်းယောင်မြို့ခလာယ335မှာတပ်မတော်ရဲ့တာဝန်ထမ်းဆောင်နေရတဲ့တပ်သားမောင်ဟုတ်အင်းလျံဟာပြည်သူဘက်ကိုခုံလုံပြီးတော့ချင်းပြည်နယ် CDF တွန်းဆန်မှာလာရောက်ပူးပေါင်းလာကြတွန်းဆန် CDF ရဲ့ကြိုးရည်ဆူခွင့်ရှိသူရဲ့ထုတ်ပြန်ချက်တည်င်းရသိရပါဗျာ နိုင်ငံတော်ရဲ့အခြေအနေရွယွင်းပြစီလာမှုကြောင့်အနာတိုင်းစက်ကောင်းဆောင်မေးရောင်လိုက်ရဲ့စစ်တပ်ထဲမှာတာဝန်မှန်းဆောင်လိုတော့ကြောင့်စစ်တမလ9ရက်နေ့မှာအများပြည်သူနဲ့ပူးပေါင်းလိုက်ပြီးဖြစ်ကြောင်းຫນွေမာလာ9ရက်နေ့ကတော့ CDF တွန်းဆန်တက်ဖွဲ့တွေကိုပူးပေါင်းလာကြောင်းအကြောင်းကြားသတင်းပေးပို့လာတဲ့အတွက် CDF တွန်းဆန်တက်ဖွဲ့အနေနဲ့ຫນွေထွေးစာဂျိုစိုးလက်ခံကြောင်း CDF တွန်းဆန်အဖွဲ့ကထုတ်ပြန်လိုက်ပါတယ်နိုင်ငံတော်ရဲ့အခြေအနေရွယွင်းပြစီလာမှုကြောင့် အာရဒိုက်ဆက်ကောင်းဆောင်မေယြလာရဲ့စစ်တပ် theme တာဝင်းမှန်းဆောင်လိုတော့ကြောင့်စတီမာလာ9ရက်နေ့မှာအများပြည်သူနဲ့ပူးပေါင်းလိုက်ပြီးဖြစ်ကြ။ညွေမာလာ9ရက်နေ့မှာတော့ CDF တွန်းဆန်နယ်ကိုပူးပေါင်းအကြောင်းကြားတဲ့တင်းပေးပို့လာတဲ့အတွက် CDF တွန်းဆန်တပ်ဖွဲ့အနေနဲ့နှွေးထွေးစာကြိုးစိုးလက်ခတ်ကြား CDF တွန်းဆန်အဖွဲ့ကသတင်းထုတ်ပြန်လိုက်တာပဲဖြစ်ပါရဲ့ရှင်။ညွေမာလာ3ရက်နေ့မနက်ခင်း7:00နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးကြတာပါ။ ကျေစုနားဆင်ပြေကြတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲစမ်းပါရှီလနဲ့တိတိတာခကြီးကိုဖြတ်တန်းနိုင်ကြပါစေရှင်